မင်္ဂလာပါ Indonesia နဲ့ပြန်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီတစ်ခါကျွန်တော် sharing လုပ်ပေးခြင်းတဲ့အကြောင်းအရာလေးက single region အနေနဲ့ YouTube monetization ရှောက်တဲ့အခါမှာနောက်ဆုံးအဆင့်ဖြစ်တဲ့ single bank account ဘယ်လိုဖြည့်မလဲဘဏ်မျိုးစားလိုက် bank code တွေ sort code တွေကဘာတွေလဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ်ဇာတ်လမ်းလေးမစခင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ရတဲ့လုပ်ပေးသွားဖို့မြတ်တာခံပါတယ် Okay subscribe လုပ်ပြီးဆိုရင်ဆက်လိုက်အောင်အဲ့တော့ကိုယ့်ရဲ့ asset account တွေကိုဝင်လိုက်ပါအဲ့ဒီမှာတစ်ခုပြောစရာရှိတာက asset မှာ payment method ဖြည့်ဖို့အတွက်သတ်မှတ်ထားတဲ့ဝင်ငွေရရှိမှဖြည့်လို့ရမှာဖြစ်ပါတယ်ဒီစရာမှာကြည့်ပါနိုင်ငံလိုက်သတ်မှတ်ချက်တွေတော့မတူပါဘူးကျွန်တော်အခု single region အနေနဲ့ဖြည့်ပြမှာဆိုတော့ single region ကိုကျွန်တော်တစ်ချက်ကြည့်လိုက်မယ်ဒီမှာပါကျွန်တော်တို့ payment method ဖြည့်နိုင်ဖို့အတွက်အနည်းဆုံးဝင်ငွေ$15ရရှိရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ asset account တွေကိုပြန်သွားလိုက်မယ် payment method ဖြည့်နိုင်ဖို့အတွက်ဒီနေရာကိုသွားမယ် connection အနေထားရခဏတော့စောင့်ပါနော်ဒီစာမျက်နှာပေါ်လာရင်ဒီနေရာကိုသွားပါမယ် Okay အဓိကစာမျက်နှာပေါ်လာပါပြီအဲ့တော့ဒီနေရာမှာကျွန်တော်ဘဏ်ကောက်ပိုင်ရှင်နာမည်ဖြည့်ရမယ်ဘဏ်ကုတ်ဖြည့်ရမယ် sort code ဖြည့်ရမယ်ပြီးတော့ account number ဖြည့်ရမယ်ပေါ့နော်ဆိုတော့ဘဏ်ကောက်နာမည်နဲ့ account number ကတော့ကိုဖြည့်မဲ့ account မို့လို့တည်ထားပြီးသားဖြစ်မှာပါအခုမှစဖြည့်မဲ့လူတွေအတွက်ခေါင်းစားမဲ့ဘဏ်ကုတ်နဲ့ sort code တို့ကိုကျွန်တော်ပြပြပေးသွားပါမယ် sort code နဲ့ branch code ကအတူတူပါပဲအရင်တော့ဆိုလို့ရှိရင် branch code လို့ပေါ်တာပါအခုတော့ sort code ဆိုပြီးပေါ်ပါတယ်အဲ့တော့အဲ့ sort code ပြောင်းပြောင်းခြင်းတော့ကျွန်တော်လည်းတိုင်ပတ်သွားတယ်ဘာလဲပေါ့နော် sort code တကယ်တော့ branch code နဲ့အတူတူပါပဲကဏ္ဍ3လုံးဖြည့်ရမှာပါအဲ့တော့ bank account နဲ့ sort code ကကိုယ့်ဘဏ် account နဲ့ဆိုင်တာကိုပဲဖြည့်ရမှာပါsingle မှာဘဏ်တွေအများကြီးရှိတယ်တစ်ဘဏ်နဲ့တစ်ဘဏ် bank code တွေ sort code တွေမတူကြပါဘူးအဲ့တော့မှကျွန်တော်မြန်မာတွေအသုံးများတဲ့ဘဏ်တွေကတော့ UOB DBX DBS POSB ဘဏ်တွေပါအဲ့တော့သူတို့ရဲ့ bank code တွေ sort code တွေကိုတည်ထားမှာ asset မှာ payment method ဖြည့်လို့ရပါမယ်ဒီစရာကိုကြည့်လိုက်ပါ single ဘဏ်တွေအားလုံးဒီဘက်ရဲ့ bank code တွေ sort code တွေပါပါတယ် UOB ဘဏ်ဆိုလို့ရှိရင် bank code က7375ပါsort code က030ပါ DBS ဆိုရင် bank code က7171ဖြစ်ပြီးတော့ sort code က005ဖြစ်ပါတယ် DBS အောက်က POSB bank ဆိုလို့ရှိရင်ကျွန်တော် bank code က7171ပါ sort code က081ဖြစ်ပါတယ်ကျန်တဲ့ဘဏ်တွေရဲ့သက်ဆိုင်ရာ code တွေကတော့ဒီစရာမှာပဲကိုယ့်ကိုကြည့်လိုက်တော့နော် Okay အဲ့ဆိုကျွန်တော်စလိုက်ကြအောင်နော်ကျွန်တော်စပြီးတော့ဖြည့်ကြမယ်အဲ့တော့ဒီမှာကျွန်တော် bank account ပိုင်ရှင်ရဲ့နာမည်ဖြည့်ရမယ်ပေါ့နော်မှားလို့မရအောင်နော်ပြီးရင်ကျွန်တော်ဘဏ်ကုတ်ဖြည့်ရပါမယ်ကျွန်တော်ရဲ့ဘဏ်accountက UOB ဘဏ်ဖြစ်တဲ့အတွက် UOB ဘဏ်ကုတ်က7375ပါပြီးရင် sort code ဖြည့်ရပါမယ် branch code နဲ့အတူတူပါပဲ UOB ဘဏ်ရဲ့ sort code က030ပါဒီနေရာမှာတော့ကျွန်တော်ဘဏ် account number ကိုဖြည့်ရပါမယ်အားလုံးမှားလို့မရဘူးပေါ့နော်ဒီ၄ခုလုံးလုံးဝမှားလို့မရပါဘူးပြီးရင် save ကိုနှိပ်လိုက်ပါbox ခုကြာလာပါတယ်ဘာပြောလဲဆိုတော့3ရက်ကနေ5ရက်အတွင်းအခုကျွန်တော်တို့ထည့်လိုက်တဲ့ဘဏ် account ကို 0.35 ထက်နည်းတဲ့ငွေအမောက်ကိုပေါ့နော်ဘဏ် account တွေကိုအတည်ပြုတဲ့အနေနဲ့ထည့်ပေးမယ်လို့ပြောပါတယ်အဲ့တော့ကိုယ့် account တွေကိုငွေဘယ်လောက်ဝင်လဲဆိုတော့ကျွန်တော်တို့စောင့်ကြည့်ရပါမယ်ဒီနေရာလေးမှာနှိပ်လိုက်ပါပြီးရင်ကျွန်တော်တို့ဒီမှာတွေ့ရပါပြီ verification pending ဆိုပြီးပေါ်နေပါပြီအဲ့တော့ကျွန်တော်တို့9ရက်လောက်တော့စောင့်ရပါမယ်Okay ကျွန်တော်ရောက်လာပါပြီ4ရက်လောက်စောင့်ပြီးတဲ့အချိန်မှာတော့ကျွန်တော်ရဲ့ဘဏ် account တွေကို Google ကထည့်ပေးလိုက်တဲ့ငွေမောက်တစ်ခုရောက်လာပါပြီဒီမှာပါ 0.23 ပါအဲ့တော့ verify ပြုလုပ်ဖို့အတွက် asset တွေကိုဝင်လိုက်ပါတော့ဒီနေရာလေးမှာနေလိုက်နော်ဒီလိုပေါ်လာပြီဆိုရင်ဒီနေရာလေးမှာကျွန်တော်တို့ဘဏ် account တွေကိုရောက်လာတဲ့ငွေအမောက်ပေါ့နော်ခဏကကျွန်တော်ပြော 0.23 ကိုရွေးပြီးတော့ဖြည့်ပေးရပါမယ်ပြီးရင် verify ကိုနှိပ်လိုက်ပါဒီလိုဆိုရင်ကျွန်တော်တို့ဘဏ် account ထည့်သွင်းတာအောင်မြင်သွားပြီဖြစ်ပါတယ်ဆိုတော့ဒါဘဏ် account ဖြည့်သွင်းပြီးသွားပြီဆိုလို့ရှိရင်ဒါကျွန်တော်တို့ရဲ့ YouTube monetization process ကလုံးဝပြီးဆုံးသွားပါပြီအဲ့တော့ကျွန်တော်တို့ပြန်ပြီးတော့ကိုယ့်ရဲ့ asset account ကိုပြန်ပြီးတော့ဆက်ဆေးကြည့်မယ်နော် Okay ဒီမှာကျွန်တော်ရဲ့ asset ကလောက်ရမယ့် process အားလုံးပြီးဆုံးသွားပါပြီ ID လည်း verification လုပ်ပြီးသွားပြီ address လည်း verification လုပ်ပြီးပါပြီပြီးတော့ကျွန်တော်ဘဏ် account လည်းထည့်သွင်းပြီးပါပြီဒါဆိုရင် YouTube ကလာသမျှဝင်ငွေအားလုံးကိုကျွန်တော်ထိုင်ထုတ်ရုံပါပဲOkay ပါအခုဆိုရင်ကျွန်တော် sharing လုပ်ပေးခြင်းနဲ့ YouTube monetization မှာနောက်ဆုံးအဆင့်ဖြစ်တဲ့ဒီ bank account ဖြည့်သွင်းတဲ့နည်းပြီးတော့single bank တွေရဲ့ bank code တွေ sort code တွေကဘာတွေလဲစသဖြင့်ပေါ့နော်ဒီဟာနဲ့ပတ်သက်တဲ့ sharing video လေးကတော့ဒီလောက်ပါပဲအဲ့တော့ကျွန်တော်ထပ်ပြီးတော့ပြောချင်တာကနောက်ထပ်ကျွန်တော်နောက် video တစ်ခုမှာဒီ YouTube monetization ကိုအစအဆုံးလုပ်ပုံလုပ်နည်း video ကိုကျွန်တော်တင်ပေးသွားပါမယ်စောင့်မျှော်ကြည့်ရှုပေးပါကျွန်တော် YouTube channel ကို subscribe လုပ်ထားပေးပါခေါင်းလောင်းလေးနှိပ်ထားပေးပါဒီ video လေးကိုသဘောကျရဆို like လုပ်ထားပေးပါ comment ရေးထားပေးပါအားလုံးကျေးဇူးတင်ပါတယ်နော်နောက် video ကျရင်ပြန်တွေ့ကြမယ် video တစ်ပုဒ်နဲ့တစ်ပုဒ်ပို့ပြီးတော့အကျိုးရှိအောင်ကျွန်တော်တက်ဆက်ပေးသွားပါမယ်အားလုံးကျေးဇူးတင်ပါတယ်